လူခွင့်ရေးဖွဲ့တွေကတညိတညွတ်ထဲကန့်ကွက်ခဲ့ပေမဲ့မက္ကဆီကိုလွှတ်တော်ကစစ်တပ်ကိုရဲရီခန့်ခန္ဓာအတိုင်းတရားဝင်လုပ်နိုင်တဲ့ဥပဒေကိုတောက်ကြံနေကအတည်ပြုခဲ့ပါတယ်။အချက်လွှတ်တော်ကကြောက်ရွံ့မှုတွေငြိမ်သက်ဖို့အပြောင်းလဲအနေနဲ့စနပ်ပြမှုတွေကိုဖြိုခွင်းရမှာစစ်တပ်ကိုတုံးဖို့လုပ်ပြီးတဲ့နောက်ဒေသခံအာဏာပိုင်တွေအနေနဲ့လည်းရဲရီပိုတိုးတက်ကောင်းမွန်အောင်လုပ်ဖို့ဖိအားတွေကနေကင်းလွတ်သွားနိုင်ပါတယ်။သမရအန်ဒရီကေပီနာညက်တွေကဒီဥပဒေကိုလက်မှတ်ရေးထိုးဖို့ပဲကြံမာတော့တယ်။Todos tuvieron una tendencia muy concreta. Una tendencia a la construcción. ပြန်တမတ်ဖို့လူတွေရဲ့အတန်တွေနဲ့လူခွင့်အဖွဲ့တွေရဲ့အတန်တွေမကြဖို့ဆိုတဲ့တည်ညွတ်မှုတွေကိုသူတို့အလုံးမှရှိပြီးခုထိပိုဆိုးလာနေပါတယ်။လူခွင့်ရေးမြို့သားကော်မရှင်ရဲ့အတန်နဲ့နိုင်ငံတကာအဖွဲ့အစည်းတွေစီကအတန်တွေကတော့လူခွင့်ရေးတိုင်းလုပ်ဖို့ပါပဲ။ဒါကနိုင်ငံရေးနဲ့ဆက်စပ်တဲ့အများပြည်သူဆန်ရလုံခြုံရေးကိုမက္ကဆီကိုဆိုရကလုပ်တဲ့ဆိုရတဲ့ဟန်ချက်တစ်ခုပဲ respecto de la política en materia de seguridad pública por parte del gobierno mexicano.ရဲရီအနေနဲ့ပဋိပက္ခတွေကိုမဖြေရှင်းနိုင်တော့တလို့နိုင်ငံရဲ့လုံခြုံရေးကိုချိန်ချောက်မှုတွေရှိနေတဲ့နေရာမှာဒီဥပဒေကစစ်တပ်ကိုတစ်နှစ်အထိထိထိရောက်ရောက်သုံးနိုင်မဲ့အမိန့်အာဏာကိုသမရအနေနဲ့ထုတ်ပြန်နိုင်မှာဖြစ်ပါတယ်။သမရဟာစစ်တပ်ကိုသုံးဖို့အကန့်အသတ်မရှိဆက်တိုးနိုင်ပြီးစစ်တပ်ကိုအမြဲတမ်းတာဝန်ချထားနိုင်ပါတယ်။ဒီဥပဒေဟာဘယ်တော့မှမဆုံးတဲ့စစ်တပ်ဖြန့်ကျက်မှုကိုအသစ်လုပ်နိုင်ပြီးဒေသအစိုးရအနေနဲ့မှန်ကန်တဲ့ဥပဒေအာဏာတည်ဖို့အတွက်အရေးချင်းကျွမ်းကျင်မှုရှိတဲ့သူတွေကိုတင်ကြားဖို့နဲ့လူခန့်မှုမလိုအပ်တော့ဘူးလို့မက္ကဆီကိုကလူခွင့်ရေးအဖွဲ့တွေနဲ့နိုင်ငံတကာကိုခက်မြက်မြက်ပဲဝေဖန်လိုက်ပါတယ်။ဒီဥပဒေကျမ်းဟာဆွေးနွေးမှုမရှိဘဲလွတ်တော်မှာအတည်ပြုနိုင်ခဲ့ပြီးတန်တရားရှိသူထိမ့်သိမ့်ခံရသူဒါမှမဟုတ်ပြည်သူတွေရဲ့လူခွင့်ရေးကိုစစ်သားတွေကလေးစားလိုက်နိုင်ရမယ်ဆိုတဲ့လုံလောက်တဲ့အာမခံချက်လည်းမပေးချဘူးလို့သူတို့ကပြောပါတယ်။ကုလသမဂ္ဂလူခွင့်ရေးအဖွဲ့ရဲ့ပညာရှင်တွေကတော့ဒီဥပဒေဟာနိုင်ငံရဲ့လုံခြုံရေးဆိုင်ရာကိစ္စအဖြစ်သတ်မှတ်ပြီးသတင်းချက်လက်တွေများများနဲ့နိုင်ငံရဲ့လူဝတ်ချက်တွေဖြစ်ထပ်ပြီးအုပ်စုခွဲလို့ရတယ်လို့ကြာတာရင်းတွေကပြောခဲ့ပါတယ်။တချို့တွေကတော့မက္ကဆီကိုမှာစစ်တပ်ကနေရာတကာမှာပြန့်နှံ့နေလို့စန့်ကျင်ခဲ့ကြပါတယ်။မက္ကဆီကိုမှာပုံမှန်အားဖြင့်စစ်တပ်ကိုအတိမတ်ပြုပေမဲ့အကောင့်ထဲဖို့ဆောင်ရွက်တာနဲ့တန်တရားရှိသူတွေကိုနှိပ်စက်တယ်လို့စွပ်စွဲခံထားရတယ်လို့ရဲအလုပ်တွေလုပ်ဖို့မတင်ကြားထားဘူးလို့လည်းဝန်ခံထားပါတယ်။ရဲတွေစန့်ကျင်မမီတဲ့ပြည်နယ်တွေမှာတက်တန်းတိုးနိုင်တဲ့တနည်းဆိုရဲအတိုင်းတာကာလအတွင်းစစ်တပ်ကိုခွင့်ပြုတင်တယ်လို့ထောက်ခံသူတွေကတော့ပြောပါတယ်။မက္ကဆီကိုမူရစ်စည်းဝါရောင်းဝယ်သူတွေဟာလက်ပစ်ဘုံတွေ၊လောင်ချာတွေ၊စစ်တပ်နဲ့တွေကြီးကားရင်တွေတုံးနေချိန်မှာပြည်내တော်တော်များများနဲ့ဒေသန္တရရဲအင်အားဟာအင်အားနည်းနေတာ၊လက်စားတာ၊တိုက်ခိုက်ဖို့လက်နက်အင်အားတာနေတာတွေကြောင့်ဘလို့မှရှင်လို့မရပါဘူး။သမရဟောင်းဖလီဘီကာဒီရွန်ကစစ်သားတွေကိုဆစ်လွတ်ခဲ့တဲ့2006ခရဲကမက္ကဆီကိုစစ်တပ်ကရဲရဲနေရာတွေကိုယူထားခဲ့တာပါ။တောက်ကြံကြီးကအတီးပြုတ်ခဲ့တဲ့ဥပဒေကျမ်းဟာစစ်သားတွေကိုဆယ်စုနှစ်တခုကြာသူတို့လုပ်နေတဲ့အလစ်အငိုက်တိုက်ခိုက်တာအဝေးပြေးလန်စစ်ဆေးရေးဂိတ်တွေမှာစစ်ဆေးတာတန်တရားရှိသူတွေကိုဖမ်းဆီးထိန်းသိမ်းတာတွေကိုတရားဝင်လုပ်ခွင့်ပေးလိုက်တာပါစုံစမ်းစစ်ဆေးတာနဲ့ရာဇဝတ်မှုတွေကိုတရားစွဲဆိုရမှာစိုးရဲမှတ်တမ်းတွေရှိနေပြီးသားစစ်တပ်ကနိုင်ငံထဲမှာနောက်ထပ်ရှာဖွေမှုဖမ်းဆီးမှုတွေဆက်လုပ်ဖို့အားပေးလိုက်တယ်လို့လည်းဖြစ်ပါတယ်